D-Rider နဲ့ segmentation grappling လုံးကျင်နေဆိုတဲ့ Time ruotolo နဲ့ဘူချေချာနဲ့ထိုးကျင်နေတဲ့ Anatoly Malykhin ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ RT MMA Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ် One Championship ပြိုင်ပွဲကို MMA ထွန်းကားတဲ့ American နိုင်ငံမှာကျင်းပတော့မယ်အစီအစဉ်နဲ့အတူပုံမလေးကျလာတဲ့သူကတော့ One Championship ရဲ့ပက်ကန်ရှင် CEO Chatri ပဲဖြစ်ပါတယ် One Championship ရဲ့ America တိုက်ကိုထိုးပေါက်မယ်ပထမခြေလှမ်းအနေနဲ့ Prime Video နဲ့စာချုပ်ချုပ်ဆိုပြီးတော့ပွဲစဉ်နဲ့အတူပူးပေါင်းကျင်းပပြီးတဲ့နောက်ပိုင်းမှာ Chatri ရဲ့ယုံကြည်မှုတွေကတော့ UFC နဲ့ပါခိုင်းနိုင်လာခဲ့တာပါ Prime Video ဆက်လုပ်တဲ့အချိန်ကနေစပြီးတော့ပွဲစဉ်တိုင်းရဲ့သတင်းစာရှင်းလင်းပွဲမှာ One Championship ကသာအကောင်းဆုံးတိုက်ခိုက်ရေးအားကစား Promotion ကြီးဖြစ်တဲ့အကြောင်းMMA တမျိုးတည်းသာမဟုတ်ပဲအခြားသောအားကစားနည်းတွေဖြစ်တဲ့ kick boxing, weight thai, segmentation grappling တို့ပွဲစဉ်တွေပါဝင်နေကြတာကြောင့်ချိန်မကင်းအဖွဲ့အစည်းဖြစ်ကြောင်းတကဘာလုံးမှာကြီးစုသူအများဆုံးတိုက်ခိုက်ရေးပြိုင်ပွဲကြီးဖြစ်ကြောင်းစတဲ့အရာတွေကိုဂုံယူဝင်ကြွားစွာနဲ့အမြဲတမ်းပြောလာနေတာပါအထူးသဖြင့် One Championship က UFC ထက်ပိုကောင်းတဲ့ပြိုင်ပွဲဖြစ်ကြောင်းကိုတွေ့ဝိုက်ပြီးနိုင်ရှင်ပြောကြတာတွေကိုမကြာမကြာကြားနေရတာပါလက်ရှိချိန်မှာဆိုရင်လဲ Chatri ကတော့ One Championship ကChampion တွေနဲ့ UFC က Champion တွေကိုပွဲတည်ပေးမဲ့ပွဲစဉ်မျိုးကိုပြုလုပ်ဖို့စမ်းသပ်ရှိနေပြီးတော့သူ့ရဲ့ One Championship က Fighter တွေအပေါ်မှာယုံကြည်မှုအပြည့်ရှိနေတာပါဒီကြောင့်နဲ့ပတ်သက်ပြီးတော့ Chatri ကိုယ်တိုင်ကကျွန်တော်အနေနဲ့ UFC Champion နဲ့ One Championship က Champion တွေထိုးသက်ကြမဲ့ပွဲစဉ်မျိုးကိုကြည့်ချင်ပါတယ်အချို့ပွဲစဉ်တွေမှာကျွန်တော်ကစားသမားတွေတိုင်းမှာဖြစ်သလို UFC Fighter တွေလည်းအနိုင်ရရှိသွားမှာပါဒါပေမဲ့ကျွန်တော်တို့ကတော့ပိုကောင်းတဲ့အဖွဲ့အစည်းဖြစ်တယ်ဆိုတာသိကြပါတယ်ဆိုပြီးတော့လေ 1.5 ပွဲပြီးသတင်းစာရှင်းလင်းပွဲမှာဖွင့်ဟပြောကြားလာခဲ့တာပါဒီဒီချင်းပြောဆိုမှုကတော့ရခင်ကတည်းကပို့ပြီးတော့ပွင့်လင်းလာခဲ့သလို UFC ကိုနမည်တက်ပြီးဆင်ခေါ်ခဲ့တာဆိုရင်လည်းမမပါဘူးအထူးသဖြင့် 1.5 ပြိုင်ပွဲမှာပြတ်သားခဲ့တဲ့ Anatoly Malykhin ရဲ့ဂျင်းနက်ပွဲချန်ပီယံလက်စွမ်းကြောင့် Chatri အနေနဲ့သူ့ရဲ့ကစားသမားတွေပေါ်မှာယုံကြည်မှုပုံမတိုးပွားလာပြီးတော့ UFC Fighter တွေကိုရှင်းပြနိုင်မယ်လို့ယုံကြည်နေတာပါဒီလိုအမြဲပြောနေတဲ့သူကိုပရိသတ်တွေကတော့သဘောမကျပဲ One Fighter တွေကတော့ UFC Fighter တွေကိုရှင်ထိုးဖို့ဆိုတာမဖြစ်နိုင်ဘူးဆိုပြီးလဲတုံ့တက်နေကြတာကိုလည်းတွေ့မြင်ခဲ့ရပါတယ် One Championship ကတော့ MMA ထွန်းကားတဲ့နိုင်ငံတွေမှာရောက်ရှိနေတဲ့အာရှဘွားအထူးသဖြင့် ASEAN နိုင်ငံဘွား Fighter တွေကိုခေါ်ယူကစားစေပြီးတော့အာရှနဲ့ ASEAN ဈေးကွက်ကိုအတော်လေးထိုးပေါက်နိုင်ခဲ့တာပါမြန်မာနိုင်ငံနဲ့ဥပမာပေးရမယ်ဆိုရင်တော့မြန်မာနိုင်ငံမှာ All Out Answer မပေါ်လာခင်တော့ကတော့MMA အားကစားကိုတိုက်ခိုက်ရေးဝါဒနာရှင်တွေကလွဲရင်တော်ယုံလူတွေမတိခဲ့ကြပါဘူး All Out Answer Champion ဖြစ်လာတဲ့နဲ့အမြမြန်မာကိုစားပြု MMA Fighter ဖြစ်မြန်မာပရိသတ်တွေကအားပေးခဲ့ကြလို့ One Championship အနေနဲ့ကစားသမားတယောက်အကြောင်းပြုပြီးတော့ပရိသတ်တွေတန်းနဲ့ချီရရှိခဲ့ကြတာပါလက်ရှိအချိန်မှာဒေတာတွင်းနိုင်ငံတွေကိုအတော်လေးထိုးပေါက်နိုင်ပြီဖြစ်နေတာကြောင့် UFC လိုပြိုင်ပွဲကြီးတွေကိုရှင်မြိုင်နိုင်ဖို့အတွက် American ဈေးကွက်ကိုထိုးပေါက်ဖို့ပြင်ဆင်လာခဲ့တာဖြစ်ပြီးစနစ်တကျလှုပ်ဆောင်ခဲ့ရမှာကတော့လာမယ့်မေလမှာကတော့ပထမဆုံးအမေရိကပွဲစဉ်ကိုကျင်းပပြီးတော့မှာပါအခြားသောနာမည်ကျော်ထိပ်တန်းပြိုင်ပွဲကြီးတွေထက်10နှစ်ကျော်နောက်ကျပြီးမှပေါ်ပေါက်လာခဲ့တဲ့ One Championship ကတော့လမ်းကြောင်းမှန်ပေါ်မှာပုံမှန်လမ်းလျှောက်နေပြီးတော့သူတို့လူချင်းနဲ့ပန်းနိုင်ဖြစ်တဲ့အကောင်းဆုံး MMA အဖွဲ့ကြီးဖြစ်လာအောင်မလားဆိုတော့ကလည်းနောက်ပိုင်းတွေမှာစိတ်ဝင်စားနဲ့စောင့်ကြည့်ရအောင်မှာပါ Rider Director ကိုအနဲရှိသွားခဲ့ပြီးတော့ Light Heavyweight Champion နဲ့ Heavyweight နဲ့ Champion ချန်ပီယံဖြစ်လာခဲ့တယ်Anatoly Malykhin ကတော့ middleweight တန်းကိုပါဆင်းထုတ်နိုင်ခြင်းရှိကြောင်းနောက်တစ်ချိန်ထပ်မံပြောကြားလာခဲ့တာပါ Malykhin နဲ့ D-Rider တို့ကတော့ခပတ်3ခု champion ဖြစ်ဖို့အတွက်ထိုးခဲ့ကြတယ်လို့ဆိုရအောင်အနိုင်ရရှိတဲ့သူကတော့တတိယမြောက် weight တန်းကိုစင်ကာပူအတွက်လောက်ကခဲ့ကြတာပါလက်ရှိအချိန်မှာလည်းအနိုင်ရရှိတဲ့သူ Malykhin ကတော့တတိယမြောက်ခပတ်အတွက်စဉ်းစားထားကြောင်းယခုလိုပဲဖြစ်ကြားလာခဲ့တာပါကျွန်တော်နောက်ထပ်ပွဲစဉ်ကို93 kg မှာကစားတော့မှာပါကျွန်တော်ရင်ကပြောထားသလိုပဲပေါ့ကျွန်တော်ကခပတ်တွေအကုန်လုံးကိုတိမ့်ဖို့လာခဲ့တာကြောင့်အကုန်လုံးတတိထားပြီးတော့ view site တွေမှာလည်းဆိုပြောလဲစိန်ခေါ်လာခဲ့တာပါတေချာတာကတော့လက်ရှိချိန်မှာ Malykhin ကတော့ heavyweight တန်းခပတ်ကိုအရင်ရအောင်ကစားရဖို့ရှိနေတာဖြစ်ပြီးလက်ရှိ champion စုကိုရယူထားခဲ့တဲ့အာဂျန်ဘူလာနဲ့အရင်ကစားရအောင်ပါပါအဆိုပါပွဲစဉ်မှာအနိုင်ရရှိသွားခဲ့ပြီးတော့ champion ဖြစ်လာခဲ့မယ်ဆိုရင်တော့နောက်ထပ် weight တန်းပြောင်းကစားမယ်ဆိုတာဖြစ်လာနိုင်ခြင်းရှိတာဖြစ်ပြီး the heavyweight တန်းအပြင် middleweight တန်းမှာပါစိန်ကစားလာဖို့ရှိနေတာပါMalykhin ရဲ့အရင်အမောင်းနဲ့ middleweight တန်းကိုစင်ကစားမယ်ဆိုတာဖြစ်နိုင်ပေမဲ့ weight cut လုပ်တဲ့အချိန်မှာကတော့အတော်လေးတိုင်ပတ်နိုင်ပါတယ် heavyweight တန်းကနေ light heavyweight တန်းကိုစင်တာကတော့ပြဿနာမရှိနိုင်ပေမဲ့ weight တန်းတစ်ခုကျော်စင်တာကတော့အတော်လေးကိုအနေနဲ့များသလိုလက်ရှိထိုးရမယ့်ပွဲစဉ်တွေမဟုတ်ပဲနောက်ပွဲစဉ်တွေမှာပါစမ်းဆောင်ရည်ကိုထိခိုက်စေနိုင်ပါတယ်ဒီအကြောင်းကို Malykhin အနေနဲ့ကလည်းတေချာပေါက်လေးလေးနက်နက်စဉ်းစားထားမှဖြစ်တာကြောင့် middleweight တန်းကိုစင်မယ်ဆိုတာတကယ်ပြောရလားလေးကျတာလားဆိုတာကလည်းစောင့်ကြည့်ကြရအောင်ပါဆက်လက်ပြီးတော့ Malykhin ကဘူလာနဲ့ထိုးရတဲ့တက် VGG ဆရာကြီးဘူချေချာနဲ့ထိုးလာကတော့ပိုတင်တော်မယ်လို့ထင်ကြောင်းသူ့ရဲ့အမြင်ကိုယခုလိုပဲခြားပြလာခဲ့တာပါဘူ
Ula Sura Gonga, Tagero, Napio Goma, what an entrap yenilu, one championship machine de Mabu, Chino Buchechago, Pogo Yea, Bobi Tabojabare, Tabime Takushi Lagaro, Chino Dune Makasaja Mabu, Luya Bagani Bido, Sinko Lame Sui, not Chinonine, Sinabi Lakan Bido Maba, Buchechaန Diro Dagaro, Nishin Siago Mulu Babu, Buchechagaro, Bidima Amyaji Pogomare, Chino Buchechaန Kazayame Sui, not ပြည်ကြီးစကေးတွေတိုးတက်အောင်မအိမ်မနေကြိုးစားရအောင်မှာပါဆိုပြီးတော့လည်းဖြစ်ကြလာခဲ့တာပါပရိသတ်တွေရဲ့အမြင်နဲ့ထတ်တူကြမဲ့ပွဲစဉ်ဖြစ်နိုင်တာဖြစ်ပြီးဒီရိုက်တာရဲ့ပြည်ကြီးဆောင်မွေးကိုမာလီခင်တယောက်ကတော့ခုံထူးနဲ့အောင်မြင်ခဲ့တာကတော့ဝိတ်တန်းနဲ့ခွန်အားကွာလုံးလို့ဆိုနိုင်ပေမဲ့ဝိတ်တန်းတူတဲ့ဘူဂျာချာနဲ့တွေ့မဲ့ဆိုရင်တော့ဒီရိုက်တာနဲ့ကစားသလိုမလွယ်
ပွဲစဉ်အတီဖြစ်လာမယ်ဆိုရင်တော့တစ်ချက်ဆောင်ကြည့်ရအောင်ပါပါဘူဂျာဂျာကလည်းစတိုက်ကိုအကောင်းဆုံးပုံစံနဲ့ပြတ်တာထားတယ်လို့ BGG တွေမဟုတ်ပဲအလဲထိုးနိုင်ပွဲတွေပါယူပြထားခဲ့တာကြောင့်မာလီခင်နဲ့ဘူဂျာဂျာတို့ရဲ့ပွဲစဉ်ကတော့တေချာပေါင်းဆုံးကြည့်ရမယ်ပွဲစဉ်လို့ဆိုချင်ပါတယ်ခင်ဗျာဆက်ကမရှင် grappling ပွဲစဉ်မှာနိုင်ပွဲရရှိခဲ့တဲ့တိုင်းရူအိုတိုလိုကလည်းထိပ်တန်းဖိုက်တာတစ်ယောက်နဲ့ကစားရင်းကြောင်းဖွင့်ဟပြောကြားလာခဲ့တာပါတိုင်းကတော့ပြီးခဲ့တဲ့1 play 5ပြိုင်ပွဲမှာပြိုင်ဘက်ကိုချုပ်ကွက်နဲ့အနှဲရှိသွားခဲ့ပြီးတဲ့နောက်ပိုင်းမှာကတော့နောက်ထပ်စိန်ခေါ်မှုတစ်ယောက်ကိုရင်ဆိုင်ဖို့အတွက်အစဉ်နှင့်ဖြစ်နေတာပါတိုင်းရူအိုတိုလိုစင်ကောခဲ့တဲ့ fighter ကတော့လောလောလလမှာပဲမာလီခင်ကိုရှုံးလိုက်ထားခဲ့တယ်။ Rainier director ဖြစ်ပြီး submission တပွဲကစားလို့ကြောင်းထုတ်ပေါ်ပြောကြားလာခဲ့တာပါ။ဒီအကြောင်းကိုတိုင်းရူအိုတိုလိုကိုယ်တိုင်က Jiu-Jitsu ရဲ့စစ်မှန်တဲ့အနစ်သာရဆိုတာကတော့ဘလို့ပဲနှိစနစ်ကောင်းပါစေကိုယ့်ထက်ကြီးတဲ့ fighter တွေကိုအနိုင်ပြတာပါပဲ။ Rainier director အနေနဲ့တစ်ကမ္ဘာလုံးက fighter တွေကို submission နဲ့ချုပ်ပြနိုင်ကြောင်းပြောခဲ့ဘူးတာကိုတွေ့မြင်ခဲ့ရပါတယ်။ကျွန်တော်အဲ့ဒီစကားကိုမှန်မှန်မှန်စမ်းသပ်ချင်ပါတယ်ဆိုပြီးတော့လဲစင်ကောလာခဲ့တာပါ။လက်ရှိရူအိုတိုလိုညီကိုတွေကတော့ lightweight တန်းမှာကစားနေတာဖြစ်တာကြောင့် middleweight တန်းက divider နဲ့ကစားဖို့အတွက်ခက်ခဲနေတာပါ။ဒါပေမဲ့ Chatri တာဆန္ဒရှိပြီးတော့တိုင်းရူအိုတိုလိုရော divider ရဲ့လက်ခံမယ်ဆိုရင်တော့ welterweight တန်းမှာချားချပြီးတော့ပွဲဖြစ်လာနိုင်ပါတယ်။တိုင်းရူအိုတိုလိုကတော့ကိတ်လို champion ဆုမရရှိသေးပေမဲ့နိုင်ပွဲတွေပြန်လဲရှာတွေ့ထားခဲ့တာကြောင့် champion ဆုကိုစင်ကာပူအတွက် Rainier divider လို fighter နဲ့လည်းကစားကျင်နေတာပါ။Rainier director ဘက်ကရောအန်ဒရီကာဘွန်နဲ့ကစားတော့ကလိုမျိုး submission ပွဲစဉ်ကစားဖြစ်အောင်မလားဆိုတာကလည်းစိတ်ဝင်စားဖို့ကောင်းနေတာပါဒီထက်ပိုပြီးစိတ်ဝင်စားဖို့ကောင်းတာကတော့ရူအိုတိုလိုညီကိုတွေပြန်လှုပ်ကြမယ် lightweight တန်းက submission grappling champion ဆုပွဲစဉ်ပဲဖြစ်ပါတယ်လက်ရှိချိန်မှာကတော့ကိတ်က champion ဆုကိုရရှိထားပြီးတော့တိုင်းကတော့နိုင်ပွဲတွေရရှိဖို့အတွက်လိုအပ်နေပါသေးတယ်အထူးသဖြင့်ရူအိုတိုလိုညီနောင်ကစားနေတဲ့ weight တန်းကလည်းတူနေတာကြောင့်တချင်ချင်းမှာအမွာညီကိုချင်းခပတ်လို့ရမယ်အခြေအနေမျိုးဖြစ်လာနိုင်ပါတယ်။ဒီကြောင့်နဲ့ပတ်သက်ပြီးတိုင်းရူအိုတိုလိုကတော့ကိတ်က190ပေါင်နဲ့ချန်ပီယံဖြစ်ပြီးတော့ကျွန်တော်ကလည်းပေါင်190ဆိုရင်တခါတခါစင်ကစားနိုင်ပါတယ်။ကျွန်တော်ကချန်ပီယံဆုအတွက်ကစားလို့ပြီးတော့ကျွန်တော်နဲ့ကိတ်တို့ကလည်းတချင်ချင်းမှာတေချာပေါက်ထိတ်တိုက်တွေ့လာမှာပါ။ဒါကတကယ်ကိုယူတိုချင်းစရာကောင်းပါတယ်ဆိုပြောလဲပြောကြလာခဲ့တာပါ။ကိတ်ကတော့ One Championship မှာရော ADCC မှာပါချန်ပီယံဖြစ်တာပဲ။အရင်တော့ကတိုင်းနဲ့တွဲဆုံတဲ့ချိန်မှာကတော့တခါမှအနိုင်မရရှိထားပါဘူး။ကိန်းနဲ့တိုင်းရဲ့ပွဲစဉ်ကတော့တေချာပေါက်ကြည်ကောင်းအောင်မှာဖြစ်ပြီးအမွာညီကိုခပတ်လူပွဲလို့ခေါင်းစဉ်တက်လိုက်မယ်ဆိုရင်တော့လူစိတ်ဝင်စားမယ်ဆိုတာရိပ်မိနေမယ်ချက်ထရီကလည်းပွဲတေပေးလိုက်နိုင်တာကြောင့်ဘသူကပိုကောင်းတဲ့ grappler ဖြစ်အောင်မလဲဆိုတာကလည်းနောက်ပိုင်းပွဲစဉ်တွေမှာချက်ဆောင်ကြည့်ရအောင်ပါပါ။ကြည့်ရှုပေးသွားကြတဲ့တယောက်ချင်းတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်။ကျွန်တော်တို့ရဲ့ channel မှာနောက်ရက်မတူညီတဲ့ပွဲစဉ်တွေနဲ့ကစားသမားတွေရဲ့အကြောင်းတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့ကျွန်တော်တို့ရဲ့ channel ကို subscribe မလုပ်ရသေးဘူးဆိုရင်လုပ်ပေးသွားကြပါအောင်ခင်ဗျာကျွန်တော်ကတော့တင်ဆက်ပေးသွားတဲ့သူအတီပဲဖြစ်ပါတယ်ကျွန်တော်တို့နောက်ရက်တွင်မှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ